မင်္ဂလာမနက်ခင်းပါရှင်ညစီမ TV ရဲ့ဇန်နဝါရီလ17ရက်နေ့မနက်10:00အထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်ကျွန်မကတော့သတင်းတင်ဆက်သူမှုပါဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့ကလေးတမူလမ်းမှာရဲရီစီးလာတဲ့ကားတိုက်ခိုက်ခံရပြီး4ဦးသေဆုံးဟုဒေသကာကွယ်ရေးတပ်ဆိုတဲ့သတင်းခရမ်းဇွဲတုံဂိတ်မှာအကြမ်းဖက်စစ်သားတွေစက်ကြီးကောက်နေတဲ့သတင်းမြိုင်မြို့နယ်အတွင်းစစ်အုပ်စုကအင်အား1000ကျော်နဲ့ထိုးစစ်ဆင်နေတဲ့သတင်းမန္တလေးချမ်းရည်သာဆံမြို့နယ်ဒေဝန်အရှိရက်ကွက်အုတ်ချုပ်ရေမှုရုံဘုံနှစ်ကျင်းကွဲတဲ့တဲ့အဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆောင်သတင်းအနေနဲ့ကလေးတမူလမ်းမှာရဲရီစီးလာတဲ့ကားတိုက်ခိုက်ခံရပြီး၄ဦးသေဆုံးဟုနေသားကာကွယ်ရေးတပ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းတမူခရိုင်ကလေးတမူအရှလမ်းမကြီးပေါ်မှာရှိတဲ့ဝိတုတ်ကျေးရွာနဲ့ရန်လင်းဖိုင်းကျေးရွာကြားမှာစစ်တပ်နောက်လိုက်ရဲတပ်ဖွဲ့ဝင်တွေစီးနင်းလာတဲ့အိတ်စီးကားကိုတိုက်ခိုက်ခဲ့ကြောင်းတမူပြည်သူကာကွယ်ရေးတပ်ဖွဲ့တရင်သုံးတာဝန်ရှိသူကပြောပါရယ်။ဗိုလ်စည်းကွက်ဦးဆောင်တဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့တရင်သုံးကဇန်နဝါရီလ18ရက်နေ့မိုးလွယ်ပိုင်းမှာတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ရဲအပါအဝင်၄ဦးသေဆုံးပြီးတနက်3လနဲ့ဆက်သွယ်ရေးပစ္စည်းတွေလည်းသိမ်းဆည်းရမိခဲ့တယ်လို့သိရပါရယ်။တိုက်ခိုက်လိုက်တဲ့အခါမှာကကပလက်လန်းသွားပြီးတော့သူတို့ဘက်ကရဲအုပ်နှစ်ပွင့်အပါဝင်၄ယောက်ကြာဆုံးနေအထိခိုက်များတယ်။လက်နက်တွေနဲ့ဆက်သွယ်ရေးပစ္စည်းတွေတင်ဆက်ရမိတယ်လို့အဆိုပါတရင်သုံးတာဝန်ရှိသူကပြောပါရယ်။တိုက်ခိုက်ခံခဲ့ရတဲ့ပါဂျီရိုအင်စီကားဟာပြီးခဲ့တဲ့ဇန်နဝါရီလ16ရက်နေ့ကတမူးမြို့ကာလင်ဝင်းဖွင့်ပွဲအတွက်လာရောက်လုံခြုံရေးယူပေးတဲ့ရဲတပ်ဖွဲ့ဝင်တွေစီးနင်းလာတဲ့ကားဖြစ်ပါတယ်။စကိုင်းဘက်ကရဲတွေကလုံခြုံရေးလာယူပေးတာအပြစ်မှာကျွန်တော်တို့တွေ့လိုက်တာပြည်သူတွေကိုလည်းကားမှန်တွေချမောင်းဖို့ကိုအထူးသတိထားစေချင်တယ်။ကားမှန်တွေချမမောင်းရင်စစ်ကောင်စီလိုပဲသတ်မှတ်မှာဖြစ်တယ်လို့တမူး PDF တရင်သုံးတာဝန်ရှိသူကဆိုပါတယ်။အဲ့ဒီတရင်တုံးဟာစစ်ကောင်စီတပ်တွေကိုပြင်းပြင်းထန်ထန်တိုက်ခိုက်နေတဲ့တရင်ဖြစ်ပြီးတော့စစ်ကောင်စီတပ်နဲ့မှောင်ရွပစ်ခတ်ခံရမှုမဖြစ်စေဖို့ပြည်သူတွေခီးသွားလာရမှာရင်းတွေကိုမှန်ချမောင်းနေရတဲ့တမိုးမြွနယ်အတွင်းမှာစစ်တပ်ထုတ်ကုန်တွေတည်ယူသုံးဆွဲပါကအရေးယူမှာဖြစ်ကြောင်းဇန်နဝါရီလ16ရက်နေ့ကအတည်ပြုထုတ်ပြန်ထားပါတယ်။ဆက်လက်ပြီးခရမ်းဇွဲတုံဂိတ်မှာအကြမ်းဖက်စစ်သားတွေစက်ကြီးကောက်နေတဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ဇွဲတုံစစ်စီးကိန်းဆောင်အကြံဖက်စစ်တပ်ဟာဖြတ်တန်းသွားလာနေတဲ့ဆိုင်ကင်နဲ့ကားတွေကိုစက်ကြီးကောက်နေတယ်လို့သိရပါဗျ။ခရမ်းမြို့ကနေဘကိုးတိုင်းတက်ကလမြို့ဘက်သွားတဲ့လမ်းပေါ်ကဇွဲတုံစစ်စီးကိန်းမှာဆိုင်ကင်တစ်စီးကိုချက်3000နဲ့ကားဆိုရင်3000ထပ်ပိုးတဲ့စက်ကြီးကိုကောက်ခံနေရလို့ဒေသရင်းຫນွေဦးတော်လန်ရေးစာမျက်နှာ KN Channel ကဖော်ပြထားပါဗျ။ပတ်စံမပေးရင်ပေးမဖြတ်ဘူးလို့သိရတယ်ဆိုပြီးခရမ်းမြို့ပေါ်မှာနေတဲ့တက်ကြလူငယ်တအူးကပြောပါတယ်။ခရမ်းမြို့ဟာရန်ကုန်တောင်ပိုင်းခရိုင်အတွင်းခုခံတော်လှန်ပျောက်ကြားစစ်ကိုထောက်လျှောက်ဆိုသလိုဆင်နွှဲနေတာကြောင့်အကြမ်းဖက်စစ်တပ်ဟာအပြင်းထန်ဆုံးဖိနှိပ်နေပြီးမကြသေးခင်ကလည်းခရမ်းမြို့ပေါ်တွာလာနေတဲ့တိုင်း20နဲ့အထက်ဆိုင်ကယ်တွေကိုလူလိုက်စင်နဲ့ဆိုင်ကယ်လိုက်စင်မပါတဲ့အကြောင်းပြချက်နဲ့တင်းစီခဲ့ပါတယ်။သူတို့ရန်ကုန်တိုင်းစင်ပေါ်လစီကကြိုက်တာလို့ညင်ရင်ပြီးရောဆိုတာမျိုးထင်ပါတယ်။ဒါကြောင့်ခရမ်းရောက်လာတဲ့စစ်သားတွေဟာတိတ်ခါမရှိတဲ့ငွေတောင်းရန်စားတောက်တာတွေလုပ်ကြတယ်။ခရမ်းကသူတို့ဘလောက်ဖိဖိမငြိမ်ဘူးဆိုတော့ကြောက်လဲကြောက်ကြတယ်လို့ခရမ်းမြို့ပေါ်မှာနေတဲ့ကြွားလှူရှာသူတို့ကပြောပါတယ်။ခရမ်းမြို့ပေါ်မှာပုံသေးစစ်တပ်အထိုင်ချထားလေးရှိပြီးတော့မနေ့ကမနေ့ပိုင်းမှာစစ်သားအင်အား60လူလဲထားတယ်လို့ခရမ်းချန်နယ်ကဖော်ပြထားပါတယ်။ဆလဘီမြိုင်မြို့နယ်အတွင်းစေအုပ်စုကအင်အား1000ကျော်နဲ့ထိုးစစ်ဆင်နေတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။မကွေးတိုင်းမြိုင်မြို့နယ်အတွင်းအကြမ်းဖက်စေအုပ်စုကဇန်နဝါရီလ10ရက်နေ့ကစတင်ပြီးတော့နေပြည်တော်အထူးတပ်ဖွဲ့တွေအပါအဝင်အင်အား1000ကျော်နဲ့ထိုးစစ်ဆင်တိုက်ခိုက်နေပြီးဒေသခံပြည်သူ6000ကျော်မှထွက်ပြေးတင်းရှောင်နေရတယ်လို့ Union Defense and Liberation Alliance UDLA ကဇန်နဝါရီလ18ရက်နေ့မှာတဲ့ရင်ထုတ်ပြန်ခဲ့ပါတယ်။စေအုပ်စုဟာသူတို့အလို့ရှိနေတဲ့သူတွေကိုအမည်စရင်ဓားပုံတွေနဲ့ဝင်ရောက်ရှာဖွေနေတာဖြစ်ပြီးတော့ထွက်ပြေးတင်းရှောင်နေရတဲ့ဒေသခံကိုနေအိမ်တွေကိုပြူစောထိတွေနဲ့ပူးပေါင်းဟာနေအိမ်တွေကိုဖျက်ဆီးပြီးအဖို့ဒဏ်ပစ္စည်းတွေကိုလူရက်နေတယ်လို့သိရပါဗျ။အကြံဖက်စေအုပ်စုဟာကြေးရရရေနံကျင်းတွေကိုမိရှုဖျက်ဆီးတာလူနေအိမ်တွေရဲ့အိမ်နိုင်တွေကိုဓာတ်တွေနဲ့လှည့်ဖျက်ခဲ့တာတွေလှုပ်ဆောင်ခဲ့တယ်လို့သိရပါဗျ။မြိုင်မြို့နယ်အတွင်းမှာကြေးရအုပ်စု80ကျော်နဲ့ကြေးရစုစုပေါင်း300ကျော်ရှိတဲ့အနက်ကြေးရပေါင်း100ကျော်ဟာထွက်ပြေးတင်းရှောင်နေရပြီးမြိုင်မြို့နယ်ရဲ့လူရေ၄ဘုံ2ဘုံဟာထွက်ပြေးတင်းရှောင်နေရတယ်လို့သိရပါဗျရှင်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့မန္တလေးချမ်းရည်သာဆံမြို့နယ်ဒေဝန်အရှိရက်ကွက်အုတ်ချုပ်ရှိမှုရုံဘုံနှစ်ကျင်းကွဲတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။မန္တလေးမြို့ချမ်းရည်သာဆံမြို့နယ်35လမ်း89လမ်းနဲ့လမ်း90ချောင်းမှာရှိတဲ့ဒေဝန်အရှိရက်ကွက်အုတ်ချုပ်ရှိမှုရုံဇန်နဝါရီလ18ရက်နေ့ညအုပ်ပိုင်းမှာဘုံနှစ်ကျင်းပြစ်ခတ်တိုက်ခိုက်ခံခဲ့ရကြောင်းအဲ့ရုံနီးတဝိုက်မှာနေထိုင်တဲ့သူတို့ကပြောပါရယ်။35လမ်းပေါ်ကဒေဝန်ရက်ကွက်ရုံကိုဘုံနဲ့ထူသွားတာပါ။ပထမတလုံးနဲ့အတန်းကျဲကြီးပဲနောက်တလုံးနဲ့အုံကနေနေတာပဲဒဏ်ရာတွေရတာတွေရှိတယ်လို့သူကပြောပါရယ်။အဲ့ဒီရုံမှာ
စစ်ကောင်စီတပ်ကတဆွဲထားခြင်းဖြစ်ပြီးတော့မနေ့ကည6နာရီခွဲကတစ်ချိန်9နာရီ15မိနစ်ခန့်ကတစ်ချိန်စုစုပေါင်း2ချိန်တိုက်ခိုက်ခံလိုက်ရခြင်းဖြစ်ပါတယ်။တိုက်ခိုက်မှုကိုမန္တလေးမြို့အခြေစိုက် Justice Mandalay People Defense Force JMPDF နဲ့ Phoenix အထူးပြောက်ကြားတပ်ဖွဲ့တို့ပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်း JMPDF ကသတင်းထုတ်ပြန်ထားပါတယ်။ထုတ်ပြန်ချက်မှာမုံမြင့်တိုက်ခိုက်မှုကြောင့်ရက်ွက်ရုံအဆောင်စစ်သား၄ဦးသေဆုံးပြီးတော့ PDF တွေထိခိုက်မှုရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းပါရှိပါရယ်။မန္တလေးမြို့မှာမနေ့ကမနက်ပိုင်းနဲ့နေ့လယ်ပိုင်းမှာလည်းပြည်ကြီးတကုံမြို့နယ်စလိန်ရက်ွက်အုပ်ချုပ်ရေးမှုရုံနဲ့မြို့နယ်ပြည်တွင်းအခွန်များဦးစီးဌာနရုံတို့တကြိမ်စီဘုံပြစ်တိုက်ခိုက်ခံခဲ့ရပါတယ်ရှင်။မြန်မာ TV ရဲ့ဇန်နဝါရီလ16ရက်နေ့မနက်7:00နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့မနက်ခင်းဖြစ်ကြပါစေရှင်။